အားလုံးပဲမင်္ဂလာပါရှင်ဗီဒီယိုလေးတွေမတင်ဖြစ်တာလဲတော်တော်လေးတော့ကြာသွားပြီခုတော့ကိုစားကောင်းလို့ရှိရင်အမျိုးတွေကိုသတိရဆိုတဲ့အတိုင်းနဲ့အနက်ရသားအယောင်စင်းအားလုံးနဲ့ပြည့်စုံပြီးအရင်စားလို့ကောင်းတဲ့လိမ္မော်သီးကိတ်ကလေးကိုဝေမျှဖို့အတွက်ဒီဗီဒီယိုလေးကိုတင်လိုက်ပါတယ်ဆက်လက်ကြည့်ရှုပေးကြပါဦးနော်ဒီကိတ်လေးလုပ်ဖို့အတွက်ကိုတော့လက်ဆိုင်လိမ္မော်သီးနှလုံးကိုအသုံးပြုမှဖြစ်ပါတယ်။အခွန်လေးကိုလည်းလုံးဝလွတ်မဖြစ်ဘဲအထက်သုံးမှဖြစ်တဲ့အတွက်ရေသေချာဆေးထားဖို့တော့လိုအပ်ပါတယ်။ဒီလိုလိမ္မော်သီးအခွန်လေးကိုထက်သွင်းအသုံးပြုခြင်းအားဖြင့်အနှံလေးကလည်းမှွေးပြီးတော့မှရောင်စင်းလေးကလည်းအင်မတန်မှလှပမှဖြစ်ပါတယ်။အခွန်လေးတွေကိုခွာလိုက်ပါမယ်။လုံးဝမခါပါဘူးနော်။တကယ်လို့ကိုအသုံးပြုတဲ့လိမ္မော်သီးမှာအဆေ့တွေပါတယ်ဆိုရင်တော့ဖယ်ထုတ်ပြစ်လိုက်ပါဒီလိမ္မော်သီးမှာတော့အဆေ့မပါတဲ့အတွက်ဖယ်ထုတ်စရာမရှိပါဘူးအခွန်လေးတွေကိုတည်တည်လေးတွေဖယ်ထားလိုက်ပါတယ်လိမ္မော်သီးလေးတွေကိုလည်းအမွှော်မွှော်လေးတွေခွာထားလိုက်ပါမယ်ဆုံးမ150 gram baking powder အနည်းငယ်နဲ့စားအနည်းငယ်ဖြစ်ပါတယ်။ကျုပ်ဦးနှလုံးအသုံးပြုမှာဖြစ်ပါတယ်။တခြား100 gram ဖြစ်ပါတယ်။ C 90 gram ဖြစ်ပါတယ်။ပါဝင်ပစ္စည်းတွေအလုံးကတော့ဒီလောက်ပါပဲ။မိမိဖုံးမဲ့ဘန်းကိုလည်းစီးတုပ်ပြီးတော့ baking paper ခင်းထားလိုက်ပါ။ oven ကိုလည်း preheat လုပ်ထားလိုက်ပါ။ကျုပ်ဦးဒီမုံလောက်တာ step ကလည်းအရန်နေတဲ့အတွက်ကိုအရန်လွယ်ကူပါတယ်။လိမ္မော်သီးအခွန်ရောလိမ္မော်သီးအမွှာလေးတွေရောတစ်ခါလေးထည့်လိုက်ပါမယ်။ကျက်ဦးလိမ္မော်သီးအခွန်နွားထတာရောလိမ္မော်သီးအလွှာလေးတွေရောတခြားဒီ၃မျိုးလုံးကိုတစ်ခါလေးရောပြီးတော့မှ၃မိနစ်ခန့်ကြိတ်လိုက်ပါမယ်။3မိနစ်ခန့်ကြိတ်ပြီးတဲ့အချိန်မှာတော့ခုလိုအနေထားလေးရရှိသွားပြီဖြစ်ပါတယ်။အခွန်လေးတွေအားလုံးကျေသွားတာကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်။ပြီးရင်တော့ C 90 gram ကိုထည့်ပြီးတော့မှ2မိနစ်ခန့်ပြန်ပြီးတော့မှ blend လုပ်ပါမယ်။ C ထည့်ပြီးတော့မှသေချာလေး blend လုပ်ဖို့လိုပါတယ်။မဟုတ်ရင် C တွေကအောက်မှာထိုင်သွားလို့ရှင်မှုံမလာပဲဖြစ်တတ်ပါခုလိုကြက်ဦးလိမ္မော်သီးတကြားစီရိုအားလုံးကိုပေါင်းဆက်ပြီးကြိတ်ထတာရရှိသွားပြီဆိုရင်တော့ဂျုံမုံထည့်ပြီးမွေဖို့အတွက်စလုံးထဲမှာထည့်လိုက်ပါမယ်ဒီမုံရေလေးထဲမှာဂျုံမုံရဲ့ဘေကင်ပေါ်ဒါလက်ဖက်စားစွန်းနှစ်စွန်းခန့်ရဲ့စားရည်ကိုတစ်ခါတည်းထည့်လိုက်မှာဖြစ်ပါတယ်ပြီးရင်တော့သေချာလေးနှက်ဆက်အောင်မွေဒဏ်လေးနဲ့မွေလိုက်ပါမယ်
กมพพูดกรอสินเพตัวบาบีสีตบิโอมาไปกินไปปากเขียนทาร์เรพันลีเรมาเทไลปารอมเองเดี๋ยวชดตัวบทเว้ยนัชชะต้องจะรับสั่งชาปิโลเชนอ๋อโจทย์ปูเปิดทาร์เรโอเวเนมาเตรียมคุณสเตติกรีเน่ไม่เนี่ยงาจะพูดมาพิจารณาคุณสุนอ๋อเมื่อจ่ายบิโอมาจะเอาเส้นเล็กๆยังกลับมาเร่ลิมอดีเกกลีฮาจะชิดตัวไปพิจารณาพอวันนี้มีมินิเตอร์เรสโซนที่ชาลีรีเน่งเอพูลายออกมาเบ้ที่เกลี้ยส่วนลิมอดีเอทพาวะยาวลิมอดีเอทพาวะอันเนมเอพิเตอร์ด้วยพาชาวมาเลมเทดโลวานิลาเอสเซนส์ไวเล่เทดวินต้องพิจิมชิบาอุนอ๋อเจ้ากูสาวกังบีนั่นยาดานเอพิจิมเนติลิมอดีเกลี้ยเราสาธิตว่าเนาะสเต็ปเนเน่ลิปที่เด็ดเว้ยเชียงเลยรวยกูบาร์เลยอาลงใจจะไม่ลืมย้อนเลยมาเลยนับถ้าวิดีโอเลยมาเพื่อนเลยส่งตัวจะบูดกูรอ subscribe แล้วทับเลยไม่มีบ้านเนาะนี่แต่เรื่องส่วนไลค์แล้วแค่ไปปะที่จะน่าเลยเรื่องคอมเมนต์บ็อกซ์มาเจตัวไปรู้ยาบาร์เลยที่ชูไปเรื่อยเจสุนยัยที่มาเลยSubscribe ลูกผมมีบ้านนะเนาะ